အားလုံးမင်္ဂလာပါခရီးအောင် channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေကံနဲ့နေတဲ့သူတွေကံမြင့်ကံမွေ့စေမယ့်ရည်ရွယ်လေးအကြောင်းကိုတင်ဆက်ပေးခြင်းပါတယ်ဒီရည်ရွယ်လေးကတော့မိမိရဲ့ကံအဆိုးကံအညံ့များပျောက်ကွယ်သွားပြီးကံကောင်းခြင်းများနဲ့ပွင့်လင်းလာစေမယ့်ရည်ရွယ်ပဲဖြစ်ပါတယ်ရုံကြီးဖြင့်ပြုလုပ်မည်ဆိုရင်ကံကောင်းခြင်းများစွာကိုရရှိခံစားရမှာဖြစ်ပါတယ်ရည်ရွယ်စီရင်နည်းကတော့အလွန်ရိုးရှင်းလွယ်ကူပါတယ်နီလန်းကတော့ဖျားရှင်အားဖြောင်းနိုင်အသေးသုံးနိုင်ဖြင့်ရင်နဲ့ပူဇော်ပြီးရက်တော်သွင်း၍လူရကိုဆူတောင်းရမှာဖြစ်ပါတယ်။ဒါဟာတပ်ပညာသဘောအရမီတန်နဲ့လေတက်ပေါင်း၍ဘုရားရှင်အားပူဇော်ဆူတောင်းခြင်းကဆူတောင်းပြေဝစေတာပဲဖြစ်ပါတယ်။ရတရားစတင်ပြုလုပ်မိရကတော့ပစ္စပုစပုအညွန့်အရမိမိမွေးရနေ့မတိုင်ခင်ပရမနေ့မိမိမွေးနံ့ရဲ့အညွန့်ရတဲ့နေ့ကစပြီးပြုလုပ်ရမှာဖြစ်ပါတယ်။ဒုတိယဟာအညွန့်လူနေ့ဖြစ်နေဖို့လိုအပ်တဲ့အတွက်စတင်ရရွေးရမှာအညွန့်ကိုရွေးရတာဖြစ်ပါတယ်။မွေးရရဲ့အညွန့်ဖြစ်တဲ့နေရမှာအဆောင်လောက်တာဒိဋ္ဌံဝင်တာရေရချေတာအစီရင်လောက်တာကအကောင်းဆုံးဖြစ်ပါတယ်ရက်တွေလည်းတကူသိရအောင်မိမိကတနင်္ဂနွေသားသမီးဆိုရင်စနေနေ့လောရပါမယ်တနင်္လာသားသမီးဆိုရင်တနင်္ဂနွေနေ့လောရပါမယ်အင်္ဂါသားသမီးဆိုရင်တော့တနင်္လာနေ့လောရပါမယ်ဘရုသားသမီးဆိုရင်တော့အင်္ဂါနေ့လောရပါမယ်ကြာသာပတိသားသမီးဆိုရင်တော့ဘရုနေ့လောရပါမယ်တောက်ကြသားသမီးဆိုရင်တော့ကြာသာပတိနေ့လောရပါမယ်စနေသားသမီးတွေဆိုရင်တော့တောက်ကြနေ့ကိုလောရမှာဖြစ်ပါတယ်ရေရပြုလို့မိရပောင်းကတော့ယခုဒိဋ္ဌံကိုအညွန့်ပစ္စည်းအမျက်နှံပေါင်းတဲ့ရက်တွေတိလောအောင်မှာဖြစ်ပါတယ်။နေ့ရက်လိုက်သတ်မှတ်ထားတဲ့ရက်တွေကတော့တနင်္ဂနွေသားသမီးဆိုရင်31ရက်လောရပါမယ်။တနင်္လာသားသမီးဆိုရင်29ရက်။အင်္ဂါသားသမီးဆိုရင်တော့ရက်40။ဘရုသားသမီးဆိုရင်တော့44ရက်။ကြာသပတိသားသမီးဆိုရင်58ရက်။တောက်ကြသားသမီးဆိုရင်ရက်50လောရပါမယ်။စနေသားသမီးဆိုရင်38ရက်လောရပါမယ်။မိတ္တနဲ့လေမြေနဲ့ရေမိတ်ဆွေတို့ကြားသဟာရကိုလည်းတသဘောအရလင်းမြန်စီသောစရိတ်တ်ပေါ်ခြင်းတောက်ကြအခါလင်းမြန်စီသောဝါရတ်ခွရှင်ဟူသောရှင်းမြရှိတို့ရဲ့ဆုံးမချက်အတိုင်းရရပြိုးလောက်မဲ့အချိန်တနင်္ဂနွေသားသမီးဆိုရင်နနက်9နာရီမှ9နာရီအတွင်းတနင်္လာသားသမီးဆိုရင်မုန်းလွဲ10နာရီမှ3နာရီအတွင်းအင်္ဂါသားသမီးဆိုရင်နနက်9နာရီမှ10နာရီခွဲအတွင်းဘရုသားသမီးဆိုရင်နနက်3နာရီမှ3နာရီခွဲအတွင်းကြာသပတိသားသမီးဆိုရင်နနက်10နာရီမှ11နာရီအတွင်းတောက်ကြသားသမီးဆိုရင်နနက်6နာရီမှ9နာရီခွဲအတွင်းစနေသားသမီးဆိုရင်မုံလယ်12နာရီမှ10နာရီအတွင်းဒီရေရာကိုပြုလုပ်တဲ့သူများကတော့မိမိစတင်ပြုလုပ်ရမယ့်ရက်ရေရာပြုလုပ်ရမယ့်ရက်ပေါင်းရေရာပြုလုပ်မိအချိန်ဒီအချက်သုံးချက်ကိုအထူးယူဆရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတဲ့အကြောင်းအရာလေးကတော့ကံနဲ့နေတဲ့သူတွေအတွက်ကံမြင့်ကံမွေ့စေမယ့်ရေရာလေးဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်